ไม่เยบีล่ะเนาะบาตาอยู่เตียรี่ฮะเบคินคาลอกก็จะกันเลยสุดแล้วอีเวนต์นี้โกรมะพะยาเชิญโกรมะป่นโดไม่มีนี่ป้องตะท่องกะอาคาล่ะจะพี่รอบาตาอีสกาอะต้องอนุญอยู่บ่บอกล่ะเนี่ยไอ้นี่กาตรงอ่ะเอมตันจีเจเนี่ยปกโกจีนี่บอกเลยอาลงโดเนี่ยอะเทศยาซงขึ้นตากะจารวากสุดแล้วอภิธรรมเสียยีฮะ ဒီရရာဇဝင်မှာအဲမတန်းနမကြီးရဲ့ဆရာအဲ့တော့ဒီရဲ့ဝါဒကဒီဘာသာရေးဆိုင်ရာတရားတွေစိတ်မပေါ်သေးဘူးအဲ့ဒီပါဟိုဘက်ဘဝဒီဘက်ဘဝဆိုတဲ့ကိစ္စတွေလည်းပဲမပေါ်သေးဘူးမပေါ်တော့သူတရားဟာအင်းရနိုင်ငံကြီးမှာနှစ်ပေါင်းများစွာအင်္ဂလိပ်ညားလာ ဒီအရောသူတရားကဘာလဲဆိုတော့ယထာဒုက္ခဘုံစီစိတ်တိုင်းကြသဘောကြတယ်လို့စားကြဟဲ့ဟုတ်လားဥပမာမှန်ပါအာယထာဒုက္ခနာယီစိတ်တိုင်းကြသဘောကြမိမိတို့ကြိုက်တယ်လို့ရေခိုးကြတဲ့ပြီးတော့ကြာကြနာနာခိုက်ခိုက်မဲမဲမင်းတို့အိတ်ကြတဲ့ အလုပ်ပေးတာကဒါပဲဒီအလုပ်သုံးခုဘာကြောင့်ဒီအလုပ်သုံးခုပေးရတယ်လဲဆိုတော့နောက်ပိတ်ဆုံးကြတော့ဥပပါဟောလဲဆိုတော့ဗတ္တမီဘူဒ္ဒလဒေဟကကုဏရာဂမနာကုတောဗတ္တမီဘူဒ္ဒသာသီမိဆိုတဲ့ပြင်ပြာကြလေပြီးတော့ခန္ဓာကိုယ်ဤကုဏရာဂမနာတဖန်ပြန်၍လာခြင်းဒီကုတောပဲမှရှိနိုင်ပါမလဲဟုတ်လားတကား အဲ့ဒီသေပြီးပြာပြီးမိချို့လို့ပြာဖြစ်သွားတဲ့အခါကျတော့ဒီကောင်ပြန်လာတယ်လို့ထုံးစံမရှိတဲ့အတွက်မင်းတို့ဘာမှပူးမနေကြနဲ့ကြာကြတော့ကြပြောကြမိချို့ကြထုတ်ကြအဲ့ဒါပြီးတာပဲသေတဲ့နောက်ပြာဖြစ်တာပဲဆိုတဲ့ဝါဒဟာဦးဇင်းတို့ဂေါတမဘုရားရှင်ကိုရောမြတ်မပေါ်မပွင့်ဘူးမြေပေါင်းတစ်ထောင်ကျော်က สารวากဆိုတဲ့ဆရာကြီးရဲ့အဘိဓမ္မာဟာလာဟုတ်ပါမှန်ပါဒီတော့ဒီနောက်ပိုင်းဆက်လာတဲ့အခါကျတော့ဥပနိသာရခေတ်ဆိုတာအခုဟိန္ဒူလူမျိုးများဓမ္မကျမ်းစာအဖြစ်နဲ့ကိုယ်ွယ်တဲ့ဝေဒကျမ်းကြီး၄ကျမ်းအဲ့ဒီဝေဒကျမ်းကြီး၄ကျမ်းကရိကဝေဒတို့ယဇုဝေဒဆရာမဝေဒအထရဝေဒဆိုတဲ့အဲ့ဒီဝေဒကျမ်းကြီး၄ကျမ်းပေါ်တဲ့ခေတ် အဲ့ဒါကဦးဇင်းတို့ကောဓမဖရာနဲ့နှစ်ပေါင်း600ကျော်900ခန့်ကွာအဲ့ဒီဝေဒခေတ်ပြီးတဲ့နောက်မှာဥပနိသာရခေတ်ဆိုတာကဥပနိသာရကျမ်းပေါင်း30ကျမ်းအခုထင်ရှားရှိတာအဲ့ဒီတော့ဒီဝေဒခေတ်ကြလာတဲ့အခါကျတော့ဘာသာရေးတွေပေါ်လာအဲ့ဒီဘာသာရေးကဘာပေါ်လာလဲဆိုတော့အဲ့ဒီမှာယဇုဝေဒဆိုတာ အဲ့ဒီရိဂဝေဒဆိုတဲ့နံပါတ်1ဝေဒမှာကဖရာသခင်ဆိုတဲ့ပရမေပရမီသွားအဲ့ဒီဖရာဘုရားသခင်ရဲ့ဂုံကျေးဇူးတွေကိုဖွဲ့ကနွယ်ကရေးပြီးတော့ထားတဲ့အမတန်အတန်အစာမြင့်ပြီးတော့ပြောင်မြောက်တဲ့တက္ကဒဘာသာဆိုင်ရာဂိတကြီးတွေပါတယ်အဲ့ဒီကနောက်ယဇုဝေဒခေတ်ရောက်လာတဲ့အခါကျတော့အဲ့ဒီနတ်ဖရာကြီးတွေကို ဒီနအောင်သဘောကြအောင်ဆိုပြီးတော့ရစ်ပူဇော်တဲ့ခေတ်တွေရောက်လာကြအဲ့ဒီရစ်ပူဇော်တဲ့ခေတ်တွေရောက်လာတဲ့အခါကျတော့တတ္တဝါတွေကအမျိုးမျိုးအယူအဆတွေကွဲပြားပြီးတော့အဲ့ဒီဥပနိသာရခေတ်ကြတော့အတ္တဝါဒထွန်းကားလာအဲ့ဒီအတ္တဝါဒကလည်းပဲမိမိကိုယ်တိုင်၌ရှိတဲ့အတ္တတွေမကပဲနဲ့အားလုံးသောတတ္တဝါတွေမှာ အတ္တလေးတွေကိုယ်စီရှိတယ်၊တမင်းဒီကောင်ကစပြီးတော့ဗြဟ္မာမင်းကြီးအဖြစ်အတ္တတွေကိုယ်စီရှိကြတယ်။တခြားများမှာအဲဒီတခြားကျမ်းကြတော့ဒီအသက်မရှိတဲ့ဘုပ္ပင်းကြီးစသည်တို့မှာတောင်းမှဒီအတ္တဟာရှိသေးတယ်လို့အဲဒီလိုအယူဆတဲ့အမျိုးမျိုးကွဲပြားပြီးတော့ဌာနနေကြတယ်။
အဲ့ဒီလိုဌာနနေလို့နှစ်ပေါင်း900ကြည့်ရအောင်ရောက်လာတဲ့ခါကြတော့အိန္ဒိယနိုင်ငံမှာဘာသာရေးတရားကတန်တရားတွေကံဤအကျိုးတရားတွေစသည်ဖြင့်အဲ့ဒါတွေထုံးကားလားအဲ့ဒီထုံးကားလာတဲ့ခါကြတော့ကံကိုဝေဖန်ရတဲ့ခါမှာကံဤကောင်းမှုကံမကောင်းမှုကံရဲ့လို့သူတို့ကံနှမျိုးခွဲလာကြတယ်ဟုတ်လားဥပမာမှန်ပါအဲ့ဒီကံနှမျိုးကိုပြုပြင် ဒီမှန်ပြီးတော့လိုက်နာကျင့်သုံးရတာကလူသားကကျင့်သုံးရမယ်အဲ့ဒီလူသားဟာဒီကံဤအကျိုးတရားကိုဦးဇင်းတို့သဘာဝဓမ္မအတိုင်းဒီကံကိုကျူးလွန်ခြင်းကြောင့်ရတာမဟုတ်ဘူးဘာကနေပြီးတော့အကျိုးအပြစ်ကိုပေးတယ်လို့ဆိုတော့ကအဲ့ဒီထာဝရဘုရားကအကျိုးပြီးပေးအဲ့ဒီထာဝရဘုရားကကောင်းတဲ့လူကောင်းရာမွန်ရာရောက်အောင် မကောင်းတဲ့လူကိုမကောင်းတဲ့နေရာရောက်အောင်အဲ့ဒီခါကြတော့မှဦးဇင်းတို့ကဘာသာတရားတွေအစဉ်အလာဖြစ်တော့ရာဇဝင်မှာဒီကောင်းတဲ့ဘုံနဲ့မကောင်းတဲ့ဘုံခွဲခြားမှုပေါ်ပေါက်အဲ့ဒီလိုပေါ်ပေါက်လာတဲ့ခါကြတော့ကောင်းတဲ့ဘုံအတွက်စောက်စောက်ထိန်းသိမ်းတဲ့ပုဂ္ဂိုလ်များဖန်တီးလာရတယ်မကောင်းတဲ့ငရဲ ဘုံများအတွေ့ယမတော်တို့ယမကားတို့ယမတို့ဆိုတဲ့အဲ့ဒီယမမင်းကြီးအဲ့ဒီလိုအယူဝဆတွေဟာဦးဇင်းတို့ဒီပူရန်ခေရောက်လာတဲ့ခါကြတော့ပူရန်ကျမ်းကြီးတစ်ဆက်ရှစ်ကျမ်းခေရောက်လာတဲ့ခါကြတော့အဲ့ဒီလိုကြွပြဌာနမှုတွေပေါ်ပေါက်လာကြအဲ့ဒီလိုပေါ်ပေါက်လာတဲ့ခါကြတော့မိမိတို့ရဲ့ဝါဒဒီမင်းကိုလူအများလိုက်နာကျင့်သုံးနိုင်အောင်လို့ဆိုပြီးတော့ ဦးဇင်းတို့အိန္ဒိယနိုင်ငံကြီးရဲ့ထုံတမ်းစင်လာတိုင်းတရားကြီးဥပမာအောင်လို့လူတယောက်ကဒီကာမကံမကုံထောင်သွင်းကအတင်းရုံထွဲပြီးတော့သားရေမရရေစီစဉ်ချမ်းသာဥစ္စာတွေကိုအကုန်လုံးစွန့်လှော့ပြီးတဲ့ကာလအဝတ်တစ်ထည်ကိုတစ်ခုနဲ့တော်လဲထွဲပြီးတော့ကြိတ်ချမ်းကြိုးကိုအားထုတ်လို့သူ့အားသူဆရာကြီးဂိုင်းကနဆရာကြီးတယောက်လှုပ်ပြီးကာလတောင်မိုးကြီးတစ်ချောင်းနဲ့ဟုတ်လား တောင်မွေးကြီးတစ်ချောင်းနဲ့သူလျှောက်လဲပြီးတော့တရားဟောတော်တာအဲ့ဒါတောင်အဲ့ဒီတောင်မွေးကနောက်ကြတော့တပြေးပြေးဘာဖြစ်လာလဲဝါဒအထိတ်မှဖြစ်လာဝါဒအထိတ်မှတချို့ကတပိသူလဆိုပြီးတော့ပုံးခွလန်တန်ရှိတဲ့တောင်မွေးကိုင်းနဲ့တချို့ကနခွနဲ့တချို့ကခွမပါနဲ့အဲ့ဒီလိုဆရာကြီးတွေက အိန္ဒိယနိုင်ငံတခွလုံးကြီးကြီးရောက်လဲပြီးတော့ကကိုဝါဒကိုခန့်ရဲ့ဖြစ်ရောက်အဲဒီလိုခေရောက်လာကြတဲ့ခါကြတော့တို့တကားယူပါမောင်းလို့ကြားမှုမှာပေါ့အဲဗုဒ္ဓဘာသာစာပေတဲ့မှာတောင်သစ္စကပရပိုက်ကြီးလို့ဆိုတာဟုတ်လားအဲသစ္စကပရပိုက်ကြီးရဲ့နှမများဟာဒီရသိမ့်မဘောလေဘိက္ခုနီမတို့ခေါ်တော့ကိုတို့ဗမာနိုင်ငံခေါ်ဆိုရင်ဖွားသီလာပေါ့ဟုတ်လားသီလာရှင် အဲ့ဒီသီလရှင်များတကယ်ရက်တကာရွာတကာဆွဲပြီးတော့ဝါဒတထောင်နိုင်နိုင်နင်းနင်းနိုင်ခုံနိုင်ပြောနိုင်ဆိုနိုင်ဟောနိုင်တဲ့ဘိက္ခုနီမကိုအဲ့ဒီတော့ဒီသေးသေးရွာတဲ့ကိုဒီသေးသေးမြို့တဲ့ကိုသူဝင်လိုက်တဲ့ဆိုရင်ဒီသူဒီရောက်နေတဲ့အထိတ်မှဖြစ်ရင်ဒီသေးသေးမြို့တကားဝမှာကိုပြည့်စည်တဲ့ခေါင်း ထောင်းစိုက်ပြတယ်ဟုတ်လားအဲ့ဒါဒီရောက်နေပြီဒီခွာသီလာသီလာရှင်ရောက်နေပြီဆိုတာသိရတယ်အဲ့ဒီတည်းချက်စီးကိုသွားပြီးတော့ဒီစိုက်ထောင်ထားတာကိုထွန့်၍လဲဝဲနဲ့သူပေါ်ပေါင်းရင်လဲကြလို့လို့အဲ့ဒီလိုသူကသင်ခေါ်လိုက်တာလို့ခေါ်တဲ့ဥပမာဟုတ်လားအဲ့ဒါအဲ့ဒီခေတ်ကဥစဉ်တို့ဂေါတမဘုရားပွင့်တဲ့ခေတ်ဟုတ်လားအဲ့ဒီဘုရားပွင့်တဲ့ခေတ်မှာ ဒီဘေကူနီမရဲ့ဒီရသိမ့်မရဲ့ဒပြည့်စည်းကိုဘယ်သူမှမလှဲဝင်ရဘူးတဲ့ဥပမာမှန်ပါအဲ့ဒါတနေ့တော့ခါချက်သားကြီးပုဂ္ဂိုလ်များမထင်များကြီးဆုံးကံကြွလာတဲ့ခါကြတော့မှအဲ့ဒီရွာတကားစိုက်ထောင်ထားတဲ့ဒပြည့်စည်းတဲ့လူရွာသူရွာသားများအကျိုးအကြောင်းမေးတဲ့ခါမှာဒီလိုပဲသစ္စကဆရာကြီးရဲ့နှမတော်တယောက်ဒီထဲရောက်နေလို့ဒီဒပြည့်စည်းကိုချွတ်ပြီးတော့လှဲဝင်တဲ့သူဟာ
ตูเนี่ยวาทะเปลี่ยนยามเลยลูกอธุชิบาเลยเผียเอ้าลูกเลี้ยงท่าได้คาจะเลยสิได้บ่เผียก็ตาชั่วเล่ดิเฮาล่ะครับเอ้าล่ะเนี่ยရှင်ตาริบุตรเนี่ยไอ้ดิยะเสมมาเนี่ยอัจฉัยสันนิสกาပြောจ๋าเลยอาจารย์มาชิ้งปิ๊ดเผียရှင်กุรุเมียตาธนาတော့ท่านเลยหามาจี้ขึ้นล่ะเอ้นเดี๋ยวบาตาอีท่งก็เลยเหรอฮะล่ะครับๆศีสกะเสียยีสร้าก็เลยเว้ย ဒါကြီးဥပမာအောင်လို့ကြားမှုတွေအတိုင်းကလားဘိုက်ဆွဲကြီးနဲ့တူပါတယ်အဲဒီဘိုက်ဆွဲကြီးကအဝိဇ္ဇာတော့ဝိဒ္ဓါမောက်နံကုတ်တိဝိပိတကလားဘိုက်ဆွဲကြီးကိုတံပြားကြီးတွေနဲ့ပတ်ထားအဲဒီတံပြားကြီးတွေနဲ့ပတ်ထားတဲ့အခါကျတော့လူတွေကမေးကြတယ်ဆရာကြီးဟာဘယ်နာကြောင့်ဒီခင်ဗျားဘိုက်ဆွဲကြီးတံပြားနဲ့ပတ်ထားဆိုငါဘိုက်ထဲရှိတဲ့ပညာတွေပေါက်ထွက်ကုန်မှာသို့လို့အဲဒီလို ໂຕຍິນແດ່ອັດແຕ່ຕັນຍາປັດຖາຫາແດ່ຈາກໂຍລະດະການີ້ມຍາຈາກບໍ່ເລີຍຫາບໍ່ລະຈາກບໍ່ເອີ້ລະແລ້ວແຕ່ນີ້ຈາກເດກະເດຕົວດະເບສານີ້ອະສົງແນ່ພະຍາຊິນກູລົມຍະແນ່ວາດປ່ຽນບູຈິ້ມໄປຫາດີແດ່ອັນດີຕິດສະກະພະຍາຍີໂຕແນ່ປ່ຽນໂຕວາດໄນແລ້ຄາຈາກກໍດະມະພະຍາຊິນກູລົມຍະແລະເດດໍຄາຍີມາແບບຕິດສະກະປະບາຍີໂຕ ဝတ်စာကောတာပြပိုင်ကြီးတို့ဆိုတာတွေကဘုရားရှင်ကိုရောမြတ်အထိကျက်ပြီးတော့လူကြီးချင်းတဲ့ပြီးတော့ပြန်ဆိုင်ရတဲ့ပုံကိုယ်လေးအဲ့ဒါလို့ဒီဘာသာရေးခေတ်စားတဲ့နိုင်ငံတော်ကြီးမှာဒီဘာသာတွေဘယ်လောက်များနေမလဲဆိုတာတို့တရားတွေတက္ကမတွေတွေးကြည့်ကြအမျိုးမျိုးဟုတ်လားမှန်ပါဗျာဘယ်အထိ ကိုယ်ွယ်မှုတွေကများတယ်လဲဆိုတော့ပင်စင်းမှာစိုက်ပြီးတော့ထားတဲ့ပင်စင်းပင်ကိုကြည့်ခိုးတဲ့အလေးကစပြီးတော့ဟုတ်သာဝရဖရာအတိကိုယ်ွယ်တဲ့ဝါဒတွေအမျိုးမျိုးဟုတ်လားမှန်ပါအဲ့ဒီသာဝရဖရာမှာလည်းပဲသူတို့ကတကယ်ခွဲပြီးတော့သာကာရဖရာတယ်သာကာရဖရာဆိုတာယုံ ပန္တာအကောင့်အထည်ရှိတဲ့ဘုရားဖြစ်တဲ့အထင်တန်မြင့်လာတဲ့ဝေဒန္တဝါဒရောက်လာတဲ့ခါကျတော့နိလာကာရဘုရားတဲ့ဘုရားကခေါ်တဲ့အထင်တန်ပုံပြင်လက္ခဏာအပြင်ပန္တာနာပညာလုံးဝမရှိအဲ့ဒီသဘာဝဓမ္မကိုဘုရားလို့ခေါ်ပြီးတော့ကိုးကွယ်တဲ့အမတအထက်တန်ကြာကြတဲ့ဝေဒတာအဘိဓမ္မာအတိမြင့်ကျက်လာကြဟုတ်လား အဲ့ဒါလောက်များများနဲ့အဲ့ဒါလောက်ပွေရှုပ်လာတဲ့အဲ့ဒါလောက်ထူးခြားတဲ့ရိစကျက်ဒီအယူဝါဒတွေဘာသာတွေကိုယ်ွယ်မှုတွေဟုတ်လားအဲ့ဒီကိုယ်ွယ်မှုတွေကိုအကုန်လုံးသိမ့်ကြုံပြီးတော့နားလည်တာဒီလောက်များပြားတဲ့အထက်မှာဂေါတမဘုရားရှင်ကိုရောမြပွင့်ပေါ်လာရတယ်အဲ့ဒါကြောင့်ဒီကာလာမသုတ်ကိုဘုရားရှင်ကိုရောမြ အပြင်းအထန်ဝေဘာမှုကိုဟောကြတော်မူရတယ်ဒီလိုမူရင်းအခြေခံကိုကြည့်လိုက်တော့ဘုရားရှင်ကိုရောမြတ်မပွင့်တော်မီတဲ့ကအဲ့ဒီဝါဒတွေထွန်းကားနေကြဟုတ်လားအဲ့ဒီထွန်းကားနေရတဲ့ဝါဒတွေဟာဘလောက်များတယ်လဲဆိုတော့ဦးဇင်းတို့ဒီအိန္ဒိယနိုင်ငံမှာအခုခေတ်ရာဇဝင်များအရေးမြစ်သားကျက်အရာ သူတို့ကိုးွယ်တဲ့နတ်ပေါင်းဟာ33နဲ့33ကတိရှိတယ်။ဟာလောက်ပါမှာ။အဲဒီ33ကတိသောနတ်တွေကိုကိုးွယ်တဲ့လူအသီးအသီးတွေဟာအယူဝဆတွေအမျိုးမျိုးကိုးွယ်မှုတွေအမျိုးမျိုးပဒမှုတွေအမျိုးမျိုးဒါကလောက်ကွဲပြားနေလိုက်မယ်ဆိုတာကိုဒကာကြီးဥပမာအောင်လို့တွေးကြည့်ရင်သိနိုင်ပြီဟုတ်လား။ အဲ့ဒါလောက်အကျင့်ကျင့်တဲ့နေရာမှာလည်းဒီဘာသာရေးနဲ့ပတ်သက်တဲ့အကျင့်တွေမှာဘလောက်ပြင်းပြင်းထန်ထန်ကျင့်ကြရတယ်ဆိုတာတရားကြီးတွေကြားပူးကြတယ်မဟုတ်လားဂေါတမဘုရားအလောင်းတော်ဒီပြင်ဆောင်းနှစ်တိုင်တိုင်ဒုက္ခသရိယာကျင့်ရတယ်ဆိုတာပါကြအဲ့ဒီလိုထူးထူးချွန်ချွန်ပြင်းပြင်းထန်ထန်ဆင်းဆင်းရဲရဲအနိနာခံပြီးတော့ကျင့်ကြကြံကြ အားထုတ်ကြတဲ့ပုံကူတွေတွေနံပါတ်ပြစ်ကနေပြီးတော့ချိန်နိုင်အောင်ဂေါတမဘုရားရှင်အားထုတ်တော်မူရတယ်ဟုတ်လား
Mana. Ezo dia mana mana peta atau ni ada dia soin hubung kat dunia like ni ada mahu. Eja yang banyak yang koramnya, alam lo jadi dia. Emat dam jenjang le, dokra kriya jenno muka ya le. Ezo jenno mulu, adi esau mama. Ojo lo mesti mah beri berasa le, alela langsing lo like ni jang tapi ni jang ni ada uya romu. Ezo lo uya romu jadi naul le be. Aku dengar dia le wada, anu anu kain tua di luar negara le, ayu asa, apun bungu sewu leau, hodjo jare, dama ketika le, pasai siari, loka jere ma, tempat ni ada, ini yang ni ma. Jadi anu ni apa yang kita ni, tua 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 le, kaya lo alala lo udara lo sura, jadi ini di sini ma, tua kau dia atau ni. Lebam mempunyai ayah jauh dia atau ni, tadi je, hari hari lela siapa dia kahjaroh, di sini aji di sini juga, pertama zandu dia zanda dia zan ketemu zanti, hari itu dia ni le langsir, melampulah madu ya lu, biasin kurangnya, alam lo dia, terus dia kuasaun dia kala, mana ulu la doa ni mah, saya kiri je no, macam kiri le. Sudah berapa jenis luri yang ini terjadi? Tukuran yang jenis, tukuran yang jangan, tukuran yang atuh deh. Elu atuh lu, ya biar khamale ber tululah deh. Atau akan kamu ubahkan kamu. Ubahkan kamu sudah tadi duka, lumia. Elu lumia deh, bila zaman mamu. Mereka langsir dia, mana dia suruh dia. Hari langa kuat dia. Hari lo kuat dia bila nak mah, tapi kita asyik pelajar itu yau dia nak. Hari yau dia nak, hari mana ni bila mungkin aku ajar mah, langsir ni. Uba kah ni bila tegroni ni tu dia sura, uba mau nu jambu dulu mana. Jambu. Tegroni ya balai sura di. Kodama Phaya Ayin Pue Miro Niyare Phaya Ji Chau Suru Anne Ma Nisanta Nata Bouda Lukhore How la? Mama Ujero Sabi Go Yazwe Maro Eri Nisanta Nata Bouda Boe La Mahavi La How la? Mama Eri Bougu Ye Dabhe Jiti Eri Nisanta Nata Bouda Sura Ga Ujero Kodama Phaya De Atte Nipao Nase Jiti Eri, ni ganda nada bunga ya, dewa ini kita. Ubaga, segedoni sura, lama tu di ne, dewa ini, tu ma awe saka ma pahu. Hana, segedoni sura dah degulung bela, hana. Erane, bayane tu deh, kajar bayar dua, mele mian esan elu deh sura. Era, oke dua, thulan dah. Tujuan lo kalau mah bayar kalau bayar dia biro, tawa, tanya surat dengan dia, wujud lah dua le kaca ye, luni lagi mana, dia dulu kau me, pada itu ya atau ni le yogi bungu be, sudah, mati apa ni dia, ha la, hari lo ubah kaca bahmi le, kaya, ini dia kalau le kau mah ye. ตั้งแต่ยาชีบาเอ้ยนี่เราขมยาแต่ดูเดียร์เนี่ยอาถุกเลยแต่ดูกูเสียท่าบิดอาถุกบาดเลยลูกเอ็ดลูกมีฮัลโหลแต่ดูมีอะไรบาดเลยแต่ดูมีอะไรเบี้ยก้าดูยังอาจจะเดียร์ ดูยังมีเนี่ยโดนลุ่มยังหูเดียร์เนี่ยหูเดียร์นายาลูกทบอจ่ายตู้เบิกไล่จีจักราตู้จะไปขานาขามูเอริลูกรวมหมู่กับดูว่าตาบุญบ่อยเลยเว้ยก็จะมาพยายามกูตู้น่าไล่ที่อังเดียหัวกูเอริลูกอยู่เฉยๆที่จ่ายเท่าละเอริลูกพยายามกูร้องเนี่ยมาป่วยมีกันเลยก็บาลายสัญญาเดียริมาเอ็มตันเปลี่ยนทางเลยเนี่ยคงมีที่จ่าย Kalau ni kau ni pergi dulu, tu aku, ujian lagi.
ဖယားမပွဲမိကလေးခေတ်မှာဥပနိဒါရခေတ်ဆိုတဲ့ခေတ်ရောက်လာတဲ့ခါကြတော့ကိုဘာသာရေးဆိုင်ရာ၌အယူအဆသည်အဒုတ်ကြဝါဒတမျိုးဟုတ်လားဥပမာအဒိတ်တဝါဒဆိုတာနှစ်ခုမရှိတစ်ခုတည်းသာရှိသောဝါဒဟုတ်လားမှန်ပါနှစ်ခုမရှိတစ်ခုတည်းသာရှိသောဝါဒဆိုတာကဒီသံတို့ကြဥပနိဒါရကျမ်းများမှာအကြီးအကျယ်ဖွင့်လာတယ်ဘယ်လိုနှစ်ခုမရှိတယ်လဲဆိုတော့ထာဝရဘုရားသခင်လို့သမားလူပြန်ရတယ်ပရမေဆွာတာအိစရနေမာနတစ်ခုတည်းသာရှိအကောင်သောလူတွေရောတစ်ပင်တွေရောတောတောင်သောသမုတ်တရားရောယင်းကြီးရှိသမျှအရာဝတ္ထုတွေတက်ရှိရောတက်မဲ့ရောအခုအဲ့ဓာတွေကဘုရားသခင်ကြီးပဲလို့အယူရှိတဲ့ဝါဒဟုတ်လားမှန်ပါအဲ့တစ်ခုတည်းရှိတဲ့သူတို့ကဘာနှစ်ခုမရှိဘူးအဲ့ဒီနောက်အဲ့ဒီတစ်ခုတည်းသာရှိတယ်ဆိုတော့အဒိဋ္ဌဝါဒကနေပြီးတော့ဆင့်တဲ့လာလိုက်တော့ဒိဋ္ဌဝါဒနှစ်ခုရှိတယ်ဟောဟုတ်လားအဲ့နှစ်ခုရှိတာကဘာနှစ်ခုရှိတာလဲဆိုတော့ဘုရားသခင်ရဲ့ကမ္ဘာလောကကြီးရဲ့နှစ်ခုရှိတာအဲ့ဒီကမ္ဘာလောကကြီးဆိုတာကအဲ့ဒီကမ္ဘာလောကအတွင်းမှာရှိတဲ့သက်ရှိရောသက်မဲ့ရောအားလုံးသောပစ္စည်းတွေကတစ်ဖက်ထာဝရဘုရားကတစ်ဖက်ဒီလိုနှစ်ခုရှိရမယ်ဘုရားသခင်ကကတ္တာအဲ့ဒီကမ္ဘာလောကကြီးနဲ့တကွာကမ္ဘာလောကကြီးအတွင်းမှာရှိတဲ့သက်ရှိသက်မဲ့ပစ္စည်းတွေကကာအဲ့ဒီကတ္တကအဖြစ်နဲ့ပြည်စုံမှသာလဲဘာသာရေးတရားဆိုတာဖြစ်နိုင်သည်ဆိုရယ်အဲ့ဒီဝါဒတွေထွန်းလာတယ်အဲ့ဒီဝါဒတွေထွန်းလာတဲ့အခါကျတော့တခါနောက်ကျတော့ဘာဖြစ်လာကြပြန်လဲလို့ဆိုတော့ဒီသာဝရဘုရားသခင်ကဖန်ဆင်းလိုက်တဲ့အာလုံသောတ ত্ত্ব တွေမှာအတ္တဖြစ်ရမယ်အဲ့ဒီအတ္တဒီသာလဲခိုင်မြဲတယ်ဘယ်အခါမှပျက်စီးခြင်းမရှိပဲအမြဲတည်တယ်အဲ့ဒီအတ္တလေးဟာတပည့်တွေသူတော်ကောင်းတို့တရားကိုအထုတ်ခြင်းဖြင့်ပထမမူရင်းစပြီးတော့ထွက်လာရဖြစ်တဲ့ ਪਰ မတ္တမခေါ်တယ်အဲ့မတန်ကြည့်ကြတယ်ဘုရားသခင်ရဲ့အတ္တကြီးနဲ့ပြန်ပြီးတော့ပေါင်းမိအောင်အထုတ်ရမယ်ဆိုတဲ့အဲ့ဒီတရားတွေထွက်လာတာအဲ့ဒီထွက်လာတဲ့အခါကျတော့ဒီအတ္တလေးဇကျက်ကဘယ်မလဲအဲ့ဒီအတ္တလေးဇကျက်ဟာတပည့်ကြီးကျဲတာလေဟုတ်လားတရားယူပါပေါ့မှန်ပါပါလူတွေကလူဖြစ်နေတဲ့သတ္တဝါတရားရဲ့အတ္တဟာသူလှဲ့လေဖို့ဇကျက်တွေကနတ်ပြည်မြမပြည်ငရဲ့ပြည်တိရစ္ဆာန်ပြည်အသူရကဲပြည်စသည်ဖြင့်အဲ့ဓာတွေဟာဒီဦးဇင်းတို့ဂေါတမဘုရားပွင့်တော်မမူခင်နှစ်ပေါင်းလေ900လောက်အတွင်းမှာပေါ်ပေါက်လာတဲ့အယူဝါဒတွေဖြစ်လာအဲဒီလိုဖြစ်လာတော့ကဒီအတ္တကြီးပဲသူကဆွဲဆွဲပြီးတော့လာတော့အတ္တဝါဒဟာတပြေးပြေးနဲ့အိန္ဒိယနိုင်ငံကြီးမှာသွားမို့လူမတအဲမတန်ကြီးဆိုးလာတဲ့ဝါဒကြီးဟုတ်လားဥပမာအဲဒီဘယ်အထိကြီးဆိုးလာလဲဆိုတော့ဦးဇင်းတို့ဂေါတမဘုရားအလောင်းတော်သိတ္တထမင်းသားကြီးခမီးတော်မယ်တော်ဖြစ်ကြတယ်သုဒ္ဓေါရဏနဲ့မာယာဒေဝီတို့အထိအတ္တသဘာဝတွေဟာလားဟိန္ဒူဝါဒကိုးကွယ်တဲ့လူတွေမဟုတ်ဘူးလားလို့ဟုတ်ပါတယ်အဲဒီကမှသိတ္တထမင်းသားကမိုးပြီးတော့သိတ္တထမင်းသားသည်လက်တော်20နဲ့ကိုးနှစ်အရွယ်ကြတော့သောထွက်ပြီးတကားလားဒုက္ခသရိယာ6နှစ်ကျင့်လို့ဘုရားအဖြစ်ကိုရောက်တော်မူတဲ့အခါအဲဒီဘုရားအဖြစ်ကိုရောက်တော်မူတဲ့အခါကြတော့မှဒီဓမ္မဆက်ကြရင်အနတ္တလက္ခဏာတုတ်တယ်ဆိုတဲ့အဲဒီမိဂရာဟုတ်တရားဟုတ်လားမိဂရာဟုတ်တရားတို့လေအဲဒီအနတ္တလက္ခဏာတုတ်ကိုဟောတော်မူတဲ့အခါကြတော့မှအကုန်လုံးလောကကြီးရှိကြတဲ့တ attva တွေကဒီအတ္တကြီးတွဲပြီးတော့နေကြတော့အဲ့ဒီအတ္တဝါဒကိုအမတ္တမြတ်နိုးတဲ့ပုဂ္ဂိုလ်ကြီးအမတ္တယုံကြည်တဲ့တ attva တွေရဲ့အလယ်မှာတို့ဘုရားရှင်ကိုရောမြတ်ကယူပံဘိက္ခဝေအနတ္တအဲ့ဒီစကလုံးလေးတစ်လုံးကိုအော်လိုက်အတွေ့
ဦးဇင်းတို့အိန္ဒိယနိုင်ငံရှိတယ်ဘာသာရေးလောကကြီးတစ်ခုလုံးစုံလှုပ်သွားခဲ့တယ်ဥပမာမှန်ပါအဲ့တော့ဘယ်အထိတုံ့လုံးဆောက်ထားတယ်လဲဆိုတော့အဲ့ဒီအနတ္တဝါဒကိုကျင်ညာတဲ့အတွက်ဦးဇင်းတို့ဂေါတမဖယားမှာအမတန်ပြင်းထန်တဲ့ဒုက္ခဝေဒနာတွေခံစားခဲ့ရတယ်ဥပမာနော်မှန်ပါသိချာတွေ့ကြည့်ရဲ့ဦးဇင်းတို့ဒီဝေဘာတောင်ဆောင်ကြောင်ပေါင်းသင်္ကာဒေဝဒယုတ်ခလုတ်အသာဆိုတဲ့ဟုတ်လားမှန်ပါအဲ့ဒီလိုလေဒီပါဏိတာဆရာကြီးများရေးသွားတယ်ဒေဝဒကကြောက်ခဲနဲ့ကြောင်ပေါင်းဆင်ပြီးတော့ကြားတဲ့သိချာဟာဖယားရှင်နဲ့အသေးသတ်ဖို့ကြံတာပဲမဟုတ်လားမှန်ပါတယ်ဟာအဲ့နောက်တကနာလာကြီးရှင်ကြီးကလည်းအရက်ကိုမောက်တိုက်ပြီးတော့ရာဇူမျိုးတွင်းသံကွန်ကြတဲ့အခါမှာလွတ်လိုက်တဲ့ကိစ္စဟာလည်းဘုရားရှင်ကိုရောမြတ်အသေးသဖို့ကြားနဲ့ကြံရခြင်းပဲမဟုတ်လားမှန်ပါတယ်အဲ့ဒီတော့ဘုရားရှင်ကိုရောမြတ်ဟာပေါ်ပေါ်စားပေါ်ပေါ်သွားပြီးတော့သူများကဟောနေတဲ့အတ္တသာဝင်ဟောလိုက်ရင်ဒီဒုက္ခတွေခံရပါမလားမခံရဘူးအဲ့ဒါအသက်တန်းအောင်ခံစားရတဲ့ဒုက္ခဒီအသက်တန်းအောင်ကြံစည်ခြင်းကိုခံရတဲ့အပြင်အဲ့ဒီလိုအသက်ကိုသူကြောင်းကြံလို့မရတဲ့ခါကြတော့အချက်နဲ့ကြံစည်ခံရတာလေသူ့ရဲ့မို့လားဥပမာပါဟာဒိသမာနာတို့သုံးတိပရပိုက်တို့လေအဲ့ဒီကိစ္စတွေကဘာကြောင့်ပေါ်တယ်လဲဆိုတော့အမှန်ကိုထုတ်ပြီးတော့ရဲရဲဝုန်းဝုန်းစွန့်စွန့်စားစားအသက်နဲ့ပြည်စုံကိုပင်ပမာဏမထားပဲနဲ့ဟောကြားတဲ့တတိယဤလဲလို့ဒုက္ခတွေဤလဲလို့သောကြံစီမှုတွေကိုခံခဲ့ရခြင်းဖြစ်တယ်ဟုတ်လားမှန်ပါတယ်ဒါပေမဲ့လို့ဂေါတမဘုရားကဒီလူတွေကအကုန်လုံးကလုံးကြီးနေတယ်မျက်နှိုးနေတယ်စိတ်ခိုးနေတယ်ပူရောနေတယ်နေ့စဉ်နေ့စဉ်အိမ်တိုင်းရွာတိုင်းမြို့တိုင်းမှာပူဇော်ပသမှုတွေရစ်ပွဲတွေအနည်းလားဆင်းပြီးတော့နေကြတယ်ဇမာမင်းကြီးဟာလားပိတ်ကနိုးနတ်ကြီးပြီးတော့မဟာဒေဝနတ်ကြီးဆိုတဲ့အိန္ဒိယနိုင်ငံရဲ့နတ်ကြီး၃ပါးကိုဘုရားရှင်ကိုရောမြတ်ကအမြဲတမ်းကျင့်ရည်ပြုတော်မူတယ်ဟုတ်လားမှန်ပါတယ်အတုဘဲကရည်စရာတွေလုတ်ခဲ့အဲ့ဒါတော့ဘုရားရှင်ကိုရောမြတ်ကရဲရဲဝုန်းဝုန်းနဲ့ဘုရားရှင်ကိုရောမြတ်ကဒီဥပါဒံအစွဲတွေကိုအဲမတန်ချွတ်ခြင်းလုံးအဲမတန်လန့်ရှင်းစေစင်ကြယ်စေလုံးလုံးဒါတော့ဒုက္ခသရိယာ6နှစ်ကြောင်ခံပြီးတကကြင်ကြံကြုတ်ကိုအာထုတ်ပြီးတကလားအားလုံးသောလူတို့ရဲ့အကျိုးမှာအနတ္တဝါဒကိုစတင်ပြီးတော့ဟောအဲဒီလိုဟောတဲ့အတွက်ဖြစ်ပေါ်လာသောဘေးဒုက္ခတွေကဘာမှဂရုမပြုဘဲနဲ့အဲမတန်ကိုတကယ်ဒီဝေဖန်စရာရှိရင်ဦးဇေလိုဂေါရမဘုရားဟာရဲ့ရဲ့ဆက်ဆက်ဝေဖန်ခဲ့တယ်ဘုရားဟုတ်လားမှန်ပါအဲ့ဒါကြောင့်လူတွေကတခြားလူတွေကယာဉ်ကြီးဂေါရမကြောက်လာပြီးဆိုပါပြီးဦးဇေလိုစားတယ်မှာတကယ်အုပ်သေးသေးကိုဖြစ်သွားတာဟုတ်လားအဲ့ဒီအုပ်သေးလေးဖြစ်တာဘာကြောင့်လဲဆိုတော့တချို့ကအကောင်းပြောတချို့ကအဆိုးပြောအဲ့ဒီလိုနေခဲ့တဲ့ခကြီးမှာအဲ့ဒီအခါမှာဦးဇင်းတို့ဘုရားရှင်ကိုရောမြတ်လက်ထက်တော်ခါကြတော့ဝိပါဒဝါဒတွေကထုံကားတုံးပဲဟုတ်လားမှန်ပါဘုရားကြီး၆ခုဆိုတာလည်းကြားဘူးတယ်မို့လားလို့သိရင်ဒီလိုဟုတ်ကလားဤကန္တနာတဗုဒ္ဓတို့ပကုဒ္ဒကိစ္ဆာယနာတို့အဇိတကိသကမလာတို့ပကုဒ္ဒကိစ္ဆာယနာတို့ဆိုတဲ့အဲ့ဒီဘုရားကြီး၆ခုကဦးဇင်းတို့ဘုရားရှင်ကိုရောမြတ်မပွင့်ရင်လေးခစ်တာသူတို့ဟာသူတို့တကယ်လည်းဂိုက်ဆရာကြီးတွေဓမ္မရပါလေရောက်များစွာနဲ့သူတို့တရားသူတို့ဟောပြီးတော့သူတို့နိဗ္ဗာန်သူတို့ပို့နေကြတာဟုတ်လားမှန်ပါအဲ့ဒီခါမှာဦးဇင်းတို့ဘုရားကပွင့်လာပြီးတော့ဒါကြီးမှားတယ်လို့ဟုတ်မလားမှန်ပါအဲ့ဒီဘုရားကြီး၆ခုပွင့်ပေါ်ပြီးတကလားဟောနေခဲ့ဟောနေကြဖြစ်တဲ့တရားတွေကိုဦးဇင်းတို့ဖယားကရဲ့ရဲ့ဆက်ဆက်ဝေဘာပြီးဒီကလာဒါတွေဟာနိဗ္ဗာန်ရောက်ကြောင်းမဟုတ်ကိလေသာတဏှာကုန်ခန်းကြောင်းမဟုတ်သို့ပွားကြောင်းသာဖြစ်တယ်လို့ဟောခဲ့ဟုတ်ကလားမှန်ပါအဲဒီလိုနေတဲ့အခါခစ်ကြီးဖြစ်တဲ့အတွက်အခုတည်းကဦးဇင်းတို့ဟောမယ်
ke ta mauti yua na me ha bala ama a di ke ta mauti yua ma kala ma so de min myu ni ni ja a di ni ja lo a ku de nga pyo de tai ya yua ga hle pi de kala di taw myu de chao kai pi lo taya dhamma ho pyo pi lo ni ja de dhamma saya ri ya the ubi the u the ubi the u the ubi the u eri se la mo di wa yau la ya a yau la ya de kha ja do se la mo di wa da kala ma me nya ga le be la da nya dhamma gati ga di a lut ma pe be ne de ga de pin pin pi do taya na de kha ja do ho de pugu ri ya ba ho le he kala ma do a ku nga ho de อะไรก็เปลี่ยนอย่ามาดูเลยสรแล้วงาฮอดเตียหาอมาแล้วมะนี่เลยก็ไม่รู้สิล่ะฮอดว่าเลยเตียก็ต้องหมานี่ตะกว่าเอ้อล่ะไม่ไล่จ๋าเนี่ยดิโลยฮอดเนาะนอกตะบ้าลาเนี่ยเนาะเลยเตียได้มั้ยตูฮอดอมาเนี่ยฮอดอะไรน่าจินตรงจ๋าไอ้เนาะตะมารีก็สรแล้วกูฮอดกูหมานี่มาบ่ฮอดเอากันหมดตะมารีกูฮอดกูหมานี่ไปดูว่าแค่นี้เอ้อล่ะอย่างนั้นเลยเตียไม่รู้สิล่ะยောက်ลาได้โดดมะกฤติกาเช่น